ကျွန်တော်တို့အရင်ကတည်းကတော့ဒီပေါ်စပိုက်ဖြစ်နေတယ်ပေါ့နော်အားလီမှာလည်းယူကီ၃ဘောင်လောက်ဒီပိုင်ဆိုင်နေတဲ့အနေထားတစ်ခုပြောရင်းဆိုရင်ဟိုကီမင်းဒီပြည့်ချင်းပြန်ပြီးတော့ယူကီပေးလိုက်ရတယ်ဒီတော့တော့တော့ပေးရင်သူ့ရဲ့ဗီဒီယိုပြန်ပြီးကောင်းသွားတယ်ဒီတော့ပြန်ပြီးတက်ဖို့တော့ကျူးစားနေတယ်ဆိုပေမဲ့ဒါမှမဟုတ်ထက်လိုက်တာဒီဂျားရဲမှာတော့
ပြောရဆိုရင်လည်းလီဒါတက်ပြီးအထင်းခံလိုက်ရပြီ။နောက်မှဒဲမေ့ချ်ပါလားပါရောပါမလာခဲ့ဘူးကွ။အဲ့ဒါလီဒီကွာလည်းပြန်ကန်ကောင်းသွားပြီဆိုလို့ရမယ်။ SY တွေထက်ပြီးချထားပြီးရဲ့ဆိုဖို့မှချက်မတိပဲနဲ့ဘောကပ်ကျင်းပြီးပြီလားဒါပေမဲ့မန်နီပရေးရှင်းတွေတိုင်းမှာနောက်ကောက်ထက်ပြီးတော့ဂျိန်းနဲ့ဘလက်တကောင်းပါထက်ပြီးတော့ဘီနီရဲ့ဂျဲမေ့ချ်ဂျိုင်းမှာချချသွားရရပြီဗျ။ချချဆန်စတိုင်မီကိုဆွဲထားရဲ့ဘိုင်းလေတော်တော်လေးတော့အဆင်ပြေရဲ့ဗျ။အဲ့တော့ဒီချိန်မှာ Aggression Tool ပေါ်လာတဲ့ Fist ပြန်ခွဲအောင်မှာ Manipulation တော့ပြန်ထောက်ထားပါသေးတယ်။ဒါပေမဲ့ SY ဟိုကဘလက်နေတဲ့ဝင်ဖို့တဲ့ကြိုးစားတဲ့ရှေ့မှာဘန်ဒူနဲ့ချသွားခဲ့ရပြီဗျ။ပေရောက်ပြန်တက်ဖို့တဲ့ကြိုးစားရပြီပဲ။အရှင်းတော့မကြည့်ခဲ့ပါဘူး။နောက်ဆုံး throw ကြီးချန်ရှိနေတယ်အဲ့ throw မကျိုးသေးသေးတော့ defend လို့ရနေသေးသူဘောဘဲလို့ကဲကဲလဲရပြီဘီနီရဲ့ damage တွေဒါပေမဲ့ဒီကောက်တော့ဘဲလို့တော့မသိသွားဘူးဗျ manipulation နဲ့ SY ကောင်ကတော့ဘယ်လိုဆိုတော့ပုံသွားရတဲ့အခါဘဲလို့ကချက်ကိုပြန်ပြောက်ဘောခွာထားခဲ့တာအဲ့မှာဒီတိုင်း damage တွေဂျားရဲမှာတောင်းလို့မတောင်းပါဘူးကိုတဲကိုချသွားခဲ့ရတယ်ဗျအဲ့မှာ plan ဝင်သွင်းလိုက်တဲ့ဘီနီပါလာခဲ့ဒါပေမဲ့ flick ကနေအကောင်းဆုံးပြန်ပြီးချောင်းပြသားပါသေးတယ်ဗျ mobis ကတော့ချန်နေခဲ့တယ်ဆိုရင်အဒီထားမှာတော့ပြန်ချသွားခဲ့ရပါပြီဒီကံပေါ်လိုက်တာတော့ပုံပေါ်မှာထုတ်လို့ရှိရင်ဘက်မှာရှိနေအရင် e-phone နဲ့ဒီအခွင့်ရေးကိုတုံးချပြီးလေးရင်တက်လာနိုင်တယ်ဗျဒါပေမဲ့ဘက်မှာရှိနေ finish e-phone နဲ့ဒီရောင်ကောင်းကောင်းလေး pressure ပေးဖို့လိုအပ်မယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ဘက်ကဘာလဲသူကြည့်ရအောင်လေဘက်မှာတော့တော့လုံးရည်ရှိပေမဲ့နောက်ဆုံးဘက်ကဖီယန်ကိုပြေးတယ်ဘုံလုံးပိုင်ပြီးတော့ airspike တွေဖျက်ထားတယ်ဒါပေမဲ့ဘီနီရောမခံရောက်တော့ဟုတ်တယ်ဟုတ်ပါဖီယန်ကတော့တော့တော့ import ချတော့ဒါပေမဲ့ဘီနီနောက်မှာတောင်းချောက်ပြန်ပြစ်ဖြစ်နေရဲ့ဂျိုင်းမှာဘက်ကတော့ champion ညုတ်ကပေးလိုက်ရအောင်ဘယ်လိုပေးလိုက်ရတာဗျလက်တော့ချဲနေရဲ့ဆိုရင်ဒီတော့ final ရှိနေတော့ဒီကမှာပြန်ဆွဲလို့တော့ရမယ်ဒီနားမှာဒီကောင်နေပြန်ဆိုင်မှာတော့မှမှန်ကျွန်တော်ဂျင်ကာမရှိတော့ဘူး။အဲပေါက်စားအနေနဲ့ကျွန်တော် CM live ဖြစ်နေ redemption လည်းရှိရေပေါ့နော်။ဆိုတော့ဒီ day နေမှာ black ကလည်းထောက်တိုင်းဆိုတော့ဒီလောက်တော့ကျွန်တော်ရဲ့ e-phone အနေနဲ့ရရှိသွားဖို့အတွက်ရာခိုင်နှုန်းတတော်များတယ်။ဘယ်နည်းအနည်းများရတော့အိုက်ပိုဒရှင်နေသားရချိန်ကံမှာပြင်တယ်မစ်သွားသေးတယ်ဗျ။ပါလာခဲ့မယ်ဆိုတော့တန်းပြသွားနိုင်တယ်နော်နှစ်အောင်လုံးနေ driving ဖြစ်နေ။ပေးထားတယ်ဒီတစ်ခေါက်တော့တက်တော့ဆိုတဲ့အတွက်ကြောင့်မို့ HP တော်တော်များတယ် damage တော်တော်များတယ်ဒါပေမဲ့တာဝါလေးအဝင်မခံဘူး manipulation ဟိုကပါွာစားလို့ပြေးတော့ခံထားရဆိုပေမဲ့အဲဒါပေမဲ့မချဘူးပြန်တော့ချက်တစ်ခေါက်ပဲပြန်ပြုတ်ပေးလိုက်ရတယ် SY တွေဈာရဲမှာအလီတက်ပြုတ်ဝင်ရမဘောမင်းပြင်တယ်ပြန်ပြီးချိန်ထားတယ်ဆိုပေမဲ့ဟိုကတင်းကြုံအဲ final လေးမှာပါသွားပြီဘောမင်းတစ်ခါလေးပဲတောင်းသွားခဲ့ရပြီဖြစ်ပါတယ်အဲ့တော့ပါ AI နေတော့ mega နှစ်လေးဟိုပါပြန်ပြုတ်ရရှိပိုင်ဆိုင်သွားခဲ့ကြအဲ့တော့မှနောက်ဆုံး throw ကိုချိုးလို့တော့တကယ်လာပါလားဒါပေမဲ့တစ်ဖက်ကဘီနီနဲ့ MK damage ကိုတော့တို့တတိထားရမယ်နော်အရင်ကြီးမာသွားလို့တော့မကြောက်ဘောင်းတိုးပြီးတော့အရင်ကြီးဝင်လာတယ်ဒါပေမဲ့ဒီမှာပြန်ပြထိန်းထားပြီးဘီနီရဲ့ damage တွေရှိနေတဲ့ဂျားတွေမှာဟိုက black တွေ import ချတော့ဒါပေမဲ့ PS ဘောင်းတိုးတက်ချက်တွေဂျားမှာဘီနီနဲ့သေတော့မသေးတော့ဒါပေမဲ့ SY တွေဂျားမှာ PN ကျန်တော့ချသွားတယ်ဟိုက MOK တွေနဲ့လည်းအလီတိုင်း damage ဂျားမှာပြန်ပြချသွားခဲ့ရတယ်ဘီနီတကောင်နဲ့ပဲကျန်တော့တယ်4ဘက်သက်ဝက်5ဘက်သက်ဝက်သူတွေဘယ်လိုမျိုး defend ပါလဲ defend လို့ကလွဲတော့မလွဲတော့ဘယ်သူတွေပဲပြန်ပြထွက်လာဦးပါလဲဒီ game number 5ကိုနိုင်ရရှိသွားမယ်ဒီက AI Esports ပဲဖြစ်သွားမလားနောက်ဆုံး5 man တက်ပြီးတက်လာရင်လည်းနောက်ဆုံး throw ကြီးကတက်ပြီးချိုးနေရင်လည်း game number 5ပါ AI ဘောပြန်လေအနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်